နိုင်ငံရေးပါတီအစိုးရဖွဲ့အားကောင်းလာစေဖို့မှတ်ပုံတင်ပြန်မတင်တဲ့ပါတီတွေပါဝင်မှတ်ပုံတင်မကြသေးတဲ့တိုင်းရင်းသားနိုင်ငံရေးပါတီတွေပါဝင်လာဖို့လိုအပ်ကြောင်းပြည်သူ့ပါတီအဝထာဦးကိုကြီးကပြောပါတယ်။လက်ရှိနိုင်ငံရေးအကြက်တဲကိုကြုံလွားနိုင်ရေးအချင်းချီပြီးဖြည့်ရှင်းနိုင်တဲ့အင်အားစုတွေပါဝင်လာဖို့လိုအပ်ကြောင်းမိမိတို့အနေနဲ့လည်းကြိုးပမ်းလှုပ်ဆောင်နေတယ်လို့ဆိုပါတယ်။ဟိုတကယ်တော့အခုလိုလို့ဆင်မှာ48ပါတီမဟုတ်တင်ထားပြီးတော့မကြသေးတဲ့ပါတီတွေထဲမှာသက်ဆိုင်ရာတိုင်းရင်းသားဒေသတွေမှာသူ့ရဲ့မဲဆန္ဒရှင်ထောက်ခံမှုရှိတဲ့တိုင်းရင်းသားပါတီကြီးတွေကျန်နေတယ်။ဆိုတော့သူတို့ကဘာလာမှကျွန်တော်တို့နိုင်ငံရေးပါတီအစုအဖွဲ့ရဲ့ပုံတံကလည်းပို့ပြီးတော့အားကောင်းလာမယ်ပြည်ပြင်းလာမယ်လို့မြင်တယ်။သို့တော့အခုလိုလို့ဆယ်ကတော့ဒါမှတ်ပုံတင်ကြထားပြီးသား48ပါတီ။အဲဒါ48ပါတီကနေပြီးတော့ပြီးခဲ့တဲ့အစည်းအဝေးမှာသူတို့ကကိုယ်စားလှယ်ပေါ့အစုအဖွဲ့16ပါတီရွေးကြတယ်အဲ့တော့16ပါတီတဲကနေပြီးတော့မှဦးဆောင်ပါတီ4ပါတီထပ်ပြီးတော့ရွေးတယ်အဲ့တော့4ပါတီတဲကနေပြီးတော့မှအလှည့်ကျဒီတာဝန်ခံပေါ့ခေါင်းဆောင်အဖြစ်နဲ့တယောက်ကိုရွေးပြီးတော့ကျွန်တော်တို့ဟိုစုပေါင်းဦးဆောင်မှုစနစ်နဲ့တွားကြမယ်လို့ကျွန်တော်တို့ဆုံးဖြတ်ထားတာရှိပါတယ်စစ်ကောင်စီကဖွဲ့စည်းထားတဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကနိုင်ငံရေးပါတီတွေပြန်လည်မှတ်ပုံတင်ခြင်းဥပဒေနဲ့နေဝရီတွေကို2023ခုနှစ်ဇန်နဝါရီ31ရက်မှာထုတ်ပြန်ခဲ့ပြီးရက်ပေါင်း60အတွင်းနိုင်ငံရေးပါတီတွေပါတီမှတ်ပုံတင်ရမယ်လို့ထုတ်ပြန်ခဲ့ပါတယ်။လက်ရှိမှာမှတ်ပုံတင်ခွင့်ကြာလာတဲ့နိုင်ငံရေးပါတီ48ပါတီကကိုစလဲတွေကိုပြီးခဲ့တဲ့မေလ25-26ရက်နေ့မှာပြန်လည်ရွေးချယ်ခဲ့ပြီးနိုင်ငံရေးပါတီအစိုးရဖွဲ့ဖွဲ့စည်းခဲ့ပါတယ်။အိမ်နောက်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးအမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC နဲ့နိုင်ငံရေးပါတီတွေနေပြီးတော့မှဇွန်လ18-19ရက်နေ့မှာတွေ့ဆုံခဲ့ကြပါတယ်။ဟိုကျွန်တော်တို့ဒီနိုင်ငံရေးပါတီအစုအဖွဲ့ကိုဒီထက်ပိုပြီးအားကောင်းလာဖို့အတွက်ခုနကပြောတဲ့ဒီတိုင်းရင်းသားနိုင်ငံရေးပါတီတွေတချို့ဆိုရင်လည်းမဟုတ်ဘူးမတင်သေးဘူးအခြေအနေကိုလေ့လာနေတာအဲ့တော့နိုင်ငံရေးအခြေအနေပွင့်လင်းလာတဲ့အချိန်ကြီးကောင်းလာတဲ့ကြောင်းလဲမှုတွေဖြစ်တယ်ဆိုရင်မှတ်ပုံတင်လာမယ်အားကောင်းတဲ့ပါတီတွေလည်းရှိတယ်အဲ့ဒါအခုမှတ်ပုံတင်ထားပြီးသားကိုတစ်နှစ်ကျော်ကြာတဲ့အချိန်မှတ်ပုံတင်မကြသေးလို့စောင့်ဆိုင်းနေတဲ့ပါတီတွေဟာလည်းသက်ဆိုင်ရာတိုင်းရင်းသားဒေသတွေမှာနိုင်ငံရေးအားကောင်းတဲ့ပါတီတွေအများကြီးကျန်နေတယ်ဆိုတော့အဲ့ဒီလိုအားပါလာအောင်ကျွန်တော်တို့ကဆက်ပြီးတော့တိုက်တွန်းတာတွေကြိုးစားတာတွေကျွန်တော်တို့လုပ်ပါမယ်ဟိုဆိုလိုတာကပါတီကြီးတွေပါမလာရင်မတို့တော့အချောင်ရတာပဲဆိုတာမျိုးကျွန်တော်တို့စိတ်ထဲမှာမရှိဘူးဖြစ်လည်းမဖြစ်သင့်ဘူးအခုကတိုင်းပြည်သေရေးရှင်ရဲ့ဖြစ်တဲ့ပြဿနာမှာဟိုအရေးချင်းရှိတဲ့သူတွေဖြစ်ရှင်းနိုင်တဲ့အင်အားစုတွေပါလာနိုင်ဖို့ဟိုတက်နိုင်ဆုံးဒါတစ်ခါကျွန်တော်တို့ကြိုးစားဖို့လိုတယ်လို့မြင်တယ်။လက်ရှိမှာအင်အားကြီးတိုင်းရင်းသားပါတီတွေဖြစ်ကြတဲ့ရခိုင်မျိုးသားပါတီ NB မွန်ညင်းရေးပါတီ MNB တို့မှာမှတ်ပုံတင်လာပြီးတနည်းကြော့ကြတဲ့အသည့်မှတ်ပုံတင်မကြသေးကြောင်းသိရပါတယ်။အခြားတစ်ဖက်မှာလည်းစစ်ကောင်စီရဲ့ UAC ကနိုင်ငံရေးပါတီများပါတီမှတ်ပုံတင်ပြန်လည်လျှောက်ထားရမယ်လို့ထုတ်ပြန်ထားပေမဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD အပါအဝင်နိုင်ငံရေးပါတီရဲ့ချုပ်မှတ်ပုံတင်ခြင်းမရှိခဲ့ပါဘူး။